မှာကျွန်တော်တို့ကြာကြည့်ရရင် sexual abuse လောက်ခါကလေးတွေရဲ့ပတ်သက်တဲ့ risk factor အဲ့တော့ risk factor ကိုဘာကြောင့်ပြောရတယ်လဲဒီလိင်ဆိုင်ရာစော်ကားမှုတွေကိုကာကွယ်မယ်ဆိုရင်ကာကွယ်ရေးစီမံချက်အားလုံးမှာစော်ကားမှုနဲ့ဆက်ဆက်နေတဲ့ဆက်နွယ်နေတဲ့အကြောင်းတရားတွေကိုဖယ်ရှားနိုင်ပါဒီပြတ်တာဖြစ်လဲပါကျွန်တော်တို့အပေါ်ရန်ကြောပြောလို့မရဘူးအကြောင်းတရားကိုပယ်တတ်နိုင်မှအကြောင်းတရားရှင်းထုတ်နိုင်မှဒီပြတ်တာပြီးမှအဲ့တော့ကျွန်တော် level အမျိုးမျိုးခွဲပြီးတော့ကျွန်တော်စဉ်းစားကြတယ်နော်ဘာ product level ကဘာဆိုရင် individual level ပါခလေးတယောက်ကပုဂ္ဂိုလ်တူချင်းရ sorry ဒီ level တစ်ခုမှကြည့်လိုက်အများဆုံးဘယ်လိုခလေးတွေမှာအများဆုံးဖြစ်နေပြီလဲဆိုတာကြည့်ပြီးတော့ဒါကျွန်တော်တို့ကြိုတဲ့ကာကွယ်ရလာပထမချက်ကdisability ဆိုခေါ်တဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဗာလဲမစွမ်းမတန်ခလေးတွေပေါ့မှာအခွင့်ရေးတဲ့ယူတဲ့အနေနဲ့ကျူးလွန်စော်ကားတာအများဆုံးရှိတယ်ဒါကြောင့်ကိုယ့်ပတ်ဝန်းကျင်မှာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနော် disability ဖြစ်တဲ့ခလေးရှိတယ်ယင်ဒါစော်ကားဖို့လူတွေက target ဖြစ်နေတယ်ဆိုတာဟုတ်အားလုံးသိရှိသဘောပေါက်ထားဖို့လိုလိမ့်မယ်နောက်ချက်ကတော့ serious physical and mental illness တွေမှာတွေ့ပါတယ်နော်စိတ်ပိုင်းဆိုင်ရာဖြစ်စေရုပ်ပိုင်းဆိုင်ရာဒုက္ခတာခလေးတွေเนาะအဲ့လိုခလေးတွေကလည်းပဲစော်ဝါခံဖို့လာလာအများကြီးရှိနေတယ်။နောက်တစ်ခုကစိတ်ပိုင်းဆိုင်ရာအခက်အခဲရှိတဲ့ခလေးတွေ aggressive behavior ကြမ်းတမ်းရိုင်းတော့ခက်ချမ်းချခလေးတွေနောက်တစ်ခုကတော့ attention difficulties ကျွန်တော်တိုင်းပြည်မှာခလေးတွေတော်တော်များများရောဂါအနေနဲ့တော့မပေါ်သေးဘူးဗျစနေတယ်။အဲ့ဒါပါလဲဆိုရင်attention deficit syndrome စာနေပြီခလေးတွေတော်တော်များများအာရုံမစိုက်နိုင်ဘူးဟုတ်တယ်လားဒီမှာဘူဇိုဆရာမတွေဘူလာရန်ဆရာမတွေတဟိဆရာမရှိခိုင်မစာတင်ကြည့်တဏှာမှာထိုင်ပြီးတော့ concentration အပြည့်နဲ့စာအုပ်နားထောင်တာမျိုးအင်မတန်ရှားသွားပြီသူစိတ်တွေဟိုရောက်တယ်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 ဟုံးနေတယ်ဒါမှမဟုတ်စာပေပညာရဲ့တိုးတက်မှုကလည်းနှောင့်နှေးလာတယ်စိတ်ပိုင်းဆိုင်ရာပြဿနာရှိနေတယ်။ဟာ။အဲ့ဒါကိုဆိုတော့ attention deficit ADS ပေါ့နော်။ဆိုလို့ခေါ်တယ်။ကဘာမှာအရင်လေ့လာနေကြပြဿနာတခုဖြစ်တယ်။ဒါကျွန်တော်စီမှာကျွန်တော်အတိုင်းအတာချီတော့ချက်ပြောရပြောပဲချို့ပြောကြတယ်။ခင်ဗျားဗျာ psychology တွေတွေ့လို့ရှိရင်အကုန်လုံးအယူတော့အောင်မနေလာရင်မဟုတ်ပါဘူး။နော်ဆရာဝန်တယောက်ကလူနာလူကြောက်ဝမြင်ရပါလဲ။ယောဂလက္ခဏာမြင်တာသူကပါလဲ။တိုက်ကို sensitive ဖြစ်တယ်။ကျွန်တော် social science လူတွေဟာလူအဖွဲ့အစည်းရဲ့ဝေဒနာကိုလေ့လာတဲ့လူတွေဆိုတော့နည်းနည်းလေးဆိုသူများတာပိုအော်တယ်ပိုအော်ပြီးတော့တက်တာတခါတာတက်တယ်ဟုတ်လားမင်းကဘာလို့ဒီဟာရှောက်ပြောရတာလဲဆိုရင်တက်တာတက်တယ်အဲ့တော့ကျွန်တော်ပြောကြ attention deficit syndrome လာလိုက်မှန်တော့ကြိုတဲကာကွယ်ထား immunity ထုရအောင်ဆေးထုတ်တာကာကွယ်ဆေးထုတ်တာနောက်တစ်ခုကခလေးကြီးပဲ focus လုပ်လို့မဟုတ်ဘူးလေခလေးက victim လေသူကခံရမယ်ခံစားရမယ်လို့caregiver fighters ခလေးကိုစောင့်ရှောက်တဲ့အဓိကစောင့်ရှောက်တဲ့လူတွေနဲ့ပတ်သက်တဲ့ပြဿနာအဲ့ဒီတန်းမှာမှ substance abuse လို့ခေါ်တဲ့မူအစေဝါနဲ့အရက်ပါဘူးပေါ့နော်မူအစေဝါတုံးဆွဲတဲ့လူတွေဟာခလေးတွေရဲ့ caregiver ဖြစ်ထားရင်ခလေးတွေအန္တရာယ်ပဲဒါကြောင့်မို့လို့ခင်ဗျားတို့ကြားနေတာပဲသတင်းတွေကိစ္စဖတ်လို့ရှိတွေ့နေတာပဲပါလေအရက်မူးပြီးတော့မွေးဆေးဝါးဆွဲနေပြီးတော့စော်ကားသွားကိစ္စတွေဒါတွေကခလေးတွေတူးချင်းမရှိနေသင့်ဘူးလို့ကြာပြောချင်တာကြုံပါလိမ့်မယ်လေဟုတ်တယ်မလားဟိုပထွေးနဲ့သမီးပထွေးကအရက်မူးတာမှချိန်မှမစော်ကားဘူးအရက်တွေတောက်ပြီးတော့လူမမသိသူမမသိတောက်တာခါနောက်ပတ်ပတ်ကျော်ပါပါလိမ့်မယ်အဲ့ခါမှဖြစ်တယ်ဆိုတော့ abuse substance abuse လောက်တာလူတွေမှာအဖြစ်များဒါကြောင့်မလို့အဲ့လိုတုံးဆွဲလူတွေဒီမှာဗေဒမှာကိုယ်သားသမီးကိုနီးနီးကပ်ကပ်တူတယ်မရှိနေဘူးအရာအရေးကြီးတယ်နော်လို့ကျွန်တော်တို့ကကြိုတင်ကြအောင်သိပေးလာတာနောက်တစ်ခုက physical and mental health problem တချို့ကစိတ်ပိုင်းဆိုင်ရာမူမမှန်ဘူးနော်စိတ်ပိုင်းဆိုင်ရာမူမမှန်ဘူးစိတ်ပိုင်းဆိုင်ရာဝေဒနာကြောင့်လည်းကျူးလွန်သွားတာလည်းအများကြီးဖြစ်နိုင်တယ်နောက်တစ်ခုကခုနပြောရတဲ့ disability ရှိတဲ့လူတွေ low self esteemကျွန်တော်တို့ရဲ့ပြဿနာဒီနေ့ကျွန်တော်တို့ဒီအများကြီးဆိုင်တာsub esteem low ဖြစ်နေတာကိုထိမ့်သိမ်းရမယ်ကိုယ့်ရဲ့ဂုဏ်သိက္ခာကိုမြင့်မားအောင်ထိမ့်သိမ်းရမယ်ကိုယ့်ကိုယ်ကိုတာဝန်ယူရစိတ်ရှိရမယ်ကိုယ့်ရဲ့ကို
ကိုကိုစောင့်ကြည့်ပြီးတော့ကိုကိုတိတ်ဆောင်မြတ်မအောင်ထိမ့်သိမ့်လို့တဲ့စိတ်ဓာတ်တွေတင်းမဲ့လားတွေ့ရလားကျွန်တော်ခဏပြောလို့ရှိရင်ရိတ်ခါကိုတိတ်ခါနံပါတ်လဲဟာရိတ်ခါတွေမဟုတ်ဘာမဆိုအကုန်လဲတယ်ပြောအများကြီးဖြစ်လားအစတင်းလောအစတင်းဘာမဆိုတိတ်ခါမထိမ့်တော့ဘာမဆိုတာယာမှုလောက်ကိုလောက်မှာဘာပြောပဲကိစ္စမရှိဘူးသူ့မှာဘာမရှိဘူးလဲထိမ့်သိမ့်စာကိုတိတ်ခါဆိုတော့မရှိဘူ
ဆရာတို့တကဘာလုံးမှာဒီနေ့ပညာရေးလောကကြီးကိုကျဲကျဲလောင်လောင်စိတ်ခေါ်နေပြတာတခုကဘာလဲဆိုရင်တင်းအေ့ချ်ပရက်ဂနန်စီလို့ခေါ်တဲ့ဆယ်ကျော်တဲ့ကိုယ်ဝန်ဆောင်နဲ့ပြတာအကြီးကျယ်ရှိတယ်ဗမာပြည်မှာလည်းအစပြောနေတော်တော်လေးအချိန်ရလာဒါတွေကခုနနက်ရှင်နယ်ဒေဗလော့ပ်မန့်အတွက်အခုအဟံတားကြီးပဲလူတယောက်ချင်းရဖွံ့ဖြိုးရဟန်တားဖြစ်လို့လူအဖွဲ့အစည်းတွေလည်းအဟံတားကြီးဖြစ်လာလ
တစ်ဖက်ကလည်းကျွန်တော်တို့ divorce လုပ်တဲ့အိမ်တော်ကွဲတဲ့ပြဿနာလည်းကြီးကျယ်ကျွန်တော်ရေဆိုင်လာဟုတ်တယ်ဟောငွေရတဲ့အိမ်တော်ပဲပေါင်းတော့ဒီမှာရှိပါတယ်ကျွန်တော်တို့အခင်ခင်မဲ့ပုံစံတွေတော်များအိမ်သားကြပါအေးရိုးသွားပြီဒီဒီမျိုးသမီးကပေါ့ပါဆရာကြီးနှစ်20ကျော်တော့ရိုးနေပြီနေလိုက်ဝတ်သားကြီးပဲစားတော့မစားချင်တော့ဘူးအသားပြောင်းစားချင်တယ်ပေါ်လာတယ်အသားပြောင်းစားတော့အဲ့မှာတွေပါ divorce ဖြစ်ပေါ့နော်ဘုနာငငယ်ရနဲ့အိမ်တော်ကြချင်းသည်ဘုနာငငယ်ရနဲ့အိမ်တော်ကြတဲ့အိမ်တော်ကွဲမှမပြောဘူးနော်ကြာကြာငယ်လေးကပေါ့ပြီးတော့တတိယတပါးဟိုပါလို့ကျွန်တော်လာပြီးကမ်းဖတ်နေမှာအများအားဖြင့်ဖြစ်ဖို့အလားလာကွဲဖို့အလားလာရများတယ်အဲ့ခါမှာအဲ့လိုခလေးကြီးမြင့်လာခလေးတွေလည်းပဲဟာလေလိန်ဆိုင်ရစော်ကားကြီးခံရတတ်တယ်အသီးသားပါ Zifam caring for well-being